ပြည်သူ့ဒီမိုကရေစီပြည်သူ့စုတည်တည်ဆောက်နိုင်ရေးအတွက်အစိုးရအနေနဲ့တရားဝင်နိုင်ငံရေးပါတီတွေအားလုံးကိုဖိတ်ခေါ်ပြီးပါတီအလိုက်ကိုစလဲတွေငြိမ်းချမ်းဆွေးနွေးပွဲတွေမှာပါဝင်ဆွေးနွေးခွင့်ပြုဖို့အမျိုးသားဒီမိုကရေစီအင်အားစုပါတီ NDF ကတိုက်တွန်းခဲ့ပါတယ်ဇွန်လ16ရက်နေ့နဲ့ဇွန်လ18ရက်နေ့မှာရန်ကုန်မြို့ YWCA ခန်းမမှာပြုလုပ်ခဲ့တဲ့ NDF ပါတီရဲ့ပါတီတီထောင်ချင်းခုနှစ်နှစ်ပြည့်အခမ်းအနားနဲ့အထမအကြိမ်နိုင်ငံလုံးဆိုင်ရာဗဟိုကော်မတီအစည်းအဝေးမှာဆုံးဖြတ်ခဲ့တဲ့ နိုင်ငံရေးဆိုင်ရာဆုံးဖြတ်ချက်တွေမှာအဲ့ဒီလိုထည့်သွင်းဆုံးဖြတ်ခဲ့တာပါဒုတိယပင်လုံညီလာခံစတဲ့အချိန်မှာဖွဲ့စည်းပုံအခြေခံဥပဒေအရရော NCA စာချုပ်အရရောတရားဝင်ဖွဲ့စည်းထားတဲ့နိုင်ငံရေးပါတီရဲ့ကိုယ်စားလှယ်တက်ရောက်ဆွေးနွေးခွင့်ရှိပေမဲ့လက်ရှိအနိုင်ရပါတီတွေရဲ့လွှတ်တော်ကိုယ်စားလှယ်တက်ရောက်ခွင့်ရတဲ့အတွက်တရားဝင်ဖွဲ့စည်းထားတဲ့နိုင်ငံရေးပါတီတွေတက်ရောက်ဆွေးနွေးခွင့်ရဖို့အတွက် အစိုးရကိုတိုက်တွန်းထားတာဖြစ်တယ်လို့အမျိုးသားဒီမိုကရေစီအင်အားစုပါတီ NDF ပါတီရဲ့အထွေထွေအတွင်းရေးမှူးဦးညီပူကအခုလိုပဲပြောပါတယ်ဒီတရားဝင်နေတဲ့ပါတီတွေကိုမပြည့်တဲ့နဲ့တို့တော့ကိုယ်စားလှယ်နေတဲ့ပါတီကိုပြည့်တဲ့ဆိုရှင်ဒီအစိုးရဆိုတာတို့တော့ဆိုတာလည်းဒီပါတီစုတည်တာပါတယ်ဒီတို့တော့ကိုယ်စားလှယ်နေတဲ့နိုင်ငံပါတီတော့ဒီတို့တော့လည်းဆိုရတဲ့တည်တာလည်းတို့တော့ကြောင့်ဆိုးဆိုးနေတယ်အဲ့ဒါတော့တို့တော့ကိုယ်စားလှယ်ရမှာနိုင်ငံရေးပါတီတွေကိုတရား
ဒါအပြင်အမျိုးသားဒီမိုကရေစီအင်အားစုပါတီဘဟုကော်မတီဝင်အစည်းအဝေးဆုံးဖြတ်ချက်ရေးနိုင်ငံရေးဆိုင်ရာဆုံးဖြတ်ချက်တွေမှာမျိုးစုံရေးကာတာတည်ဆောက်ရေးလုပ်ငန်းကိုလုံးဝရပ်ဆိုင်ရန်တိုက်တွန်းကြောင်း အနောက်တခါနဲ့မြောက်ဖက်တခါတွေလုံခြုံမှုရှိစေဖို့နဲ့ဥပဒေမဲ့ဝင်ရောက်လာသူတွေကိုအစိုးရကနေဥပဒေနဲ့အညီတိတိယောက်ယောက်အရေးယူဖို့တိုက်တွန်းကြောင်းနိုင်ငံတော်အတွင်းဖြစ်ပေါ်နေတဲ့ကုန်စည်နှုန်းကြီးမြင့်မှုနဲ့အလောက်ကန်ရှားပါမှုငွေတန်ဖိုးကျစင်းနေမှုတွေကိုအစိုးရအနေနဲ့လင်းလင်းမြန်မြန်ကင်တွယ်ဖြေရှင်းပေးဖို့တိုက်တွန်းကြောင်းနဲ့ပုံမှုထုတ်ပြောလာတဲ့ဒုစရိုက်မှုတွေပပျောက်စ
ဒီနေ့ကတော့ဒီပဲဖြစ်ပါတယ်ရှင်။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 ဒီနေ့ကတော့ဒီပဲဖြစ်ပ